ဒီကနေ့တာမန်ကာလစတဲ့ချိန်မြောက်ကျွန်တော်နေနေမှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာကုခန်းကြီး၄အခန်းငယ်23မှာ၃၄အထိဖြစ်ပါတယ်ကျွန်တော်တို့ရဲ့ဝိညာဉ်ကြီးတိုးတက်လာပုံကိုအပင်တစ်ပင်ကြီးထွားလာပုံနဲ့ပုံခိုင်နှိုင်းထားပါတယ်ယေရှုဖျားရှင်မိန့်တော်မူတာကမျိုးစေ့ကိုကျဲပြီးနောက်သူသည် ညနေနေ့အလျောက်အိမ်နေသည့်ဖြစ်စေနိုးနေသည့်ဖြစ်စေမျိုးစေ့သည်အပင်ပေါက်လျက်ကြီးထွားလာ၏တဲ့အပင်ကလေးဘယ်လိုကြီးထွားလာတာလဲဆိုတာသင်မြင်လိုက်ရသလားဘယ်လိုမြင်မှထိုးထွက်လာတာကိုရောသင်မြင်လိုက်ရသလားမမြင်လိုက်ရပါဘူးနောက်တရက်နှစ်ရက်တလကြာမှအပင်ကြီးထွားလာမှအရင်ကနေစာရင် ပိုးမြင်မလာတာကိုပဲနှိုင်းရှင်ကြီးမှသိရတာပါဒီလိုပါပဲသင်ဝိညာဉ်ကြီးတိုးတက်လာတာဟာလေတဖြည်းဖြည်းချင်းမတိမတာတိုးတက်လာနေပါတယ်သင်ဟာတာမန်လူတယောက်ယောသားတဲ့လူတယောက်ဆိုရင်သင်ဝိညာဉ်ကြီးဟာတဖြည်းဖြည်းတိုးတက်လာဖို့ပဲရှိပါတယ်ပိုးဆိုးသွားစရာမရှိပါဘူး ဘာဖြစ်လို့လဲဆိုတော့ဖျားသခင်ကသင့်အော်တာပစိတ်ထဲမှတဆင့်သင့်ကိုနေညမပြလမ်းညွန်နေလို့ဖြစ်ပါတယ်သင်ဘက်ကယောသားတဲ့စိတ်ရှိထားရင်ပေါ့မယောသားတဲ့သူဘယ်လိုပဲဆုံးမဆုံးမနားမထောင်ပဲစန့်ကျင်နေတဲ့သူတွေအတွက်တော့သူတို့ဝိညာဉ်ကြီးကမတိုးတက်လာနိုင်ပါဘူးဖျားကပေးနေတဲ့ကျေးဇူးတော်ကိုသူတို့ကလက်မခံလို့ မတိုးတက်နိုင်တာပါကျွန်တော်တို့ဝိညာဉ်ကြီးတိုးတက်လာအောင်လုပ်ဖို့ကျွန်တော်တို့မှာတာဝန်ရှိပါတယ်ပါရမီတွေစီးပူးဖို့ဖျားကိုစားတဲ့တဖို့ချေပြီးသူတစ်ပါးကိုလည်းကိုကိုကိုချစ်တယ်လို့ချစ်ဖို့ကြိုးစားစရာလိုပါတယ်မိမွေဖာမွေအရှိတိုင်းဖြစ်ချင်ရာဖြစ်ပြစ်ထားလို့မရပါဘူးတချို့လူတွေကအသက်ကြီးပြီး သူတို့ရဲ့ဝိညာဉ်ကြီးကြတော့အစာဦးကဘာပါရမီမှမရှိသည့်အတိုင်းယခုမှစ၍ကဘာဆက်ဆက်ရှိပါစေဆိုရင်တော့ခက်ကြပြီဘာသာသူတို့ကိုဝိညာဉ်ကြီးကိုတိုးတက်အောင်လုပ်ဖို့ကျွန်တော်တို့ကိုယေရှုဖျားရှင်ကအခုလိုမိန့်တော်မူထားပါတယ်သင်တို့ဤဖြောင့်မတ်ခြင်းသည်ကျမ်းတတ်ဆရာများနှင့်ဖာရီဇေယူတို့ထက်မသာလျှင် တင်တို့ဒီကောင်းကင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်ဟုငါဆိုဤတဲ့ရှင်မာတေဥခန်းကြီး9အခန်းငယ်20ဒီကျမ်းပတ်ရဲ့အဆုံးကိုဆက်ဖတ်ကြည့်ရင်ထို့ကြောင့်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဖသည်ကောင်းမွန်ပြည့်စုံတော်မူသည့်ဤသူတင်တို့ဒီလေကောင်းမွန်ပြည့်စုံခြင်းရှိကြလောလို့မိန့်တော်မူထားပါတယ်ဒါကြောင့်ဘာသာသူတိုင်းဟာ အဖခမီးတော်ဖျားလိုကောင်းမွန်ပြည့်စုံအပြည့်ကင်းအောင်နေထိုင်ကြင်ကြံဖို့မိန့်တော်မူထားတာပါတနုံးကနေဖျားကြောင့်တက်ယုံလေးအတွေခရိယံဖြစ်နေရတာမဟုတ်ပါဘူးကောင်းမွန်ပြည့်စုံတယ်ဆိုတာကျွန်တော်တို့ခရိယံတယောက်အနေနဲ့ဖြစ်သင့်တဲ့အတိုင်းနေထိုင်ကြင်ကြံတာကိုဆိုလိုပါတယ်လူတယောက်အနေနဲ့ခမီးတော်ဖျားလိုတော့ ပြေဆုံးနိုင်မှာမဟုတ်ပါဘူးဥပမာကျောင်းဆရာတယောက်အနေနဲ့စာသင်ပြပုံတွေကိုတစ်နှစ်ပြီးတစ်နှစ်ကြိုးစားသင်ပြလာရင်အခုလိုနှစ်20လောက်ကြာတဲ့အခါမှာတော့စမ်းသစ်တီးထွင်သင်ကြားမှုနီးသစ်တွေနဲ့ပြေဆုံးတဲ့ဆရာတယောက်ဖြစ်လာမှာပါဒီလိုပါပဲမိဘတယောက်အနေနဲ့သားသမီးတွေအတွက် ပြေဆုံးတဲ့စံပြမိဘဖြစ်ဖို့အခက်အခဲမျိုးစုံတွေ့ကြုံကြော်လွားပြီးမှဖြစ်လာနိုင်ပါပါ။သင်ဝိညာဉ်ရေးမှာသင်ဘယ်လောက်တိုးတက်လာသလဲဆိုတာဘယ်လိုတိုင်းတာလို့ရမလဲ။သင်ဝိညာဉ်ရေးဘယ်လောက်တိုးတက်လာပြီလဲဆိုတာတိုင်းတာခြင်းရင်လွယ်လွယ်လေးပါ။သင်ဟာဘယ်လောက်ချစ်တတ်လာပြီလဲဆိုတာနဲ့တိုင်းတာရပါလိမ့်မယ်။ သင်ဘယ်လောက်ကြာကြာဆုတောင်းတယ်လဲဆိုတာနဲ့တိုင်းတာလို့
မသိနိုင်ပါဘူးသင်ဘလောက်ဖျားကြောင့်တက်တယ်လဲဆိုတာနဲ့တိုင်းတာလို့လဲမဖြစ်သေးပါဘူးသင်ဆူတောင်းတာဖျားကြောင့်တက်ဝိပုကိုဝယ်တာတွေကဝိညာဉ်ရေးတိုးတက်ဖို့အထောက်အကူပေးတာမှန်ပါတယ်တကယ်တမ်းတော့ဆူတောင်းတာဖျားကြောင့်တက်ဝိပုကိုဝယ်တာတွေရဲ့အကျိုးရလဒ်ကတော့ချစ်ချင်းမတာပါပဲဒါကြောင့်ဆူတောင်းလီလီ ချစ်တက်လာလီလီပါပဲဖျားကြောင့်တက်လီလီချစ်ချင်းမေတ္တာပွားများလာလီလီပါပဲဖြစ်ရပါမယ်အဲ့ဒီလိုမဟုတ်ဘဲကြာကြာဆူတောင်းလီလီဒေါသကြီးလာလီလီဆိုရင်တော့တင်ဆူတောင်းပုံကမှားနေပြီစင်ထရီဇာအော့ဖ်အာဘီလာကဘယ်လိုပြောခဲ့တယ်လဲဆိုရင်ဆူတောင်းမေတ္တာရဲ့အကျိုးရလဟာအစင်မြဲချစ်ချင်းမေတ္တာပါပဲတဲ့ ဒါကြောင့်သင်ဝိညာဉ်ရေးမှာဘယ်လောက်တိုးတက်နေပြီလဲဆိုတာသိခြင်းရင်သင်ဟာဘယ်လောက်အထိချစ်နိုင်ပြီလဲဆိုတာကိုတိုင်းတာရပါလိမ့်မယ်။ယနေ့ဖတ်ရတဲ့အေဇေကိယအခန်းကြီး၁၇အခန်းငယ်၂၄မှာသင်ငယ်တဲ့အပင်ကိုကြီးထွားစေပြီးချောက်သွေးတဲ့အပင်ကိုစိမ့်လန်းစေတာကသင်၏အရှင်ဖျားသခင်ပဲဖြစ်တော်မူပါတယ်လို့ဆိုထားပါတယ်။ ဒါကြောင့်ကျွန်တော်တို့ဝိညာဉ်ရေးကိုတနေ့တခြားမသိမသာတိုးတက်လောက်အောင်လှုပ်ဆောင်ပေးသူကတော့ထာဝရဘုရားသခင်ပဲဖြစ်ပါတယ်။ဝိညာဉ်ရေးအသက်တာကိုစတင်တဲ့အခါဘာမှမသိတာမထင်ရှားပေမဲ့တဖြည်းဖြည်းနဲ့တိုးတက်ပြောင်းလဲလာပြီးဘေးပဝိညာဉ်ကိုပါကောင်းကျိုးအရေးအာဝါဒကိုပေးနိုင်တဲ့အသည့်ဖြစ်လာတယ်ဆိုတဲ့အကြောင်း ကျေးဇူးဖျားရှင်ကမုံညင်းစေဥပမာနဲ့ခိုင်နိုင်ပြီးမိန့်တော်မူပါတယ်။ဒါကိုကျွန်တော်ကကိုယ်နေမြေမှာမြင်နေကြဥပမာနဲ့ပြင်းပြောရရင်ခရိယံဘာသာကအစပထမမှာညောင်စေလိုပါပဲ။အစေတကာထဲမှာအသေးဆုံးဖြစ်ပေမဲ့တဖြည်းဖြည်းအပင်ပေါက်ပြီးကြီးထွားလာတဲ့အခါမှာတော့ဘေးပဝန်းကျင်ကို အရေးအဝါဒပေးနိုင်သလိုအစပထမမှာတင်းငယ်တဲ့ခရိယံအဖွဲ့စည်းကညင်ပါနှိမ့်ဆက်ချင်းတွေခံရတဲ့ကြားတွေကတဖြည်းဖြည်းတိုးတက်ပွားများလာလိုက်တာအခုဆိုရင်ကဘာနှံ့ပြန်ပွားလာခဲ့ပြီမဟုတ်ဘူးလားကျွန်တော်တို့ရဲ့ဝိညာဉ်ရေးမှာလည်းအစပထမတိန်ကောပျောက်ွယ်လူနေပါတိန်ငယ်နေပြီမဲ့မစိုးရင်ပါနဲ့ သင်ဘက်ကယူသားစွာဖြင့်ဖျားသခင်ရဲ့လုံဆောင်ချက်တွေကိုသင်ဘဝထဲမှာလိုလားပါလက်ခံပါတဖြည်းဖြည်းချင်းသင်ဟာကောင်းမွန်ပြည့်စုံလာပါလိမ့်မယ်နားဆင်သူအားလုံးပေါ်ဖျားသခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေ